Hello မလားခင်ဗျာကျွန်တော်ဒီနေ့ပြပြသွားမယ်တော့ဒီ page အကြောင်းဖြစ်ပါတယ်ဒီ page က unpublished ဖြစ်ပြီးမှဒီ page မှာဘာ post မှတင်လို့မရဘူး page ကိုဘာမှ manage လုပ်လို့မရတဲ့အတွက်ကြောင့်ဒီဥစ္စာပြန်မှာ reactivate ဖြစ်အောင်ဘယ်လိုပြပြင်သွားရမလဲ Facebook တင်မယ်ဘယ်လို like ချက်ထိုင်ပြီးသွားရမလဲဆိုပြီးဒီနေ့ဒီ video မှာအားလုံး step by step လုပ်ပြီးကျွန်တော်ပြပြရှင်းပြပေးမှာဖြစ်ပါတယ်ပထမ step တင်နဲ့ကျွန်တော် page ကဒီနာမှာ has been unpublished ဖြစ်တော့ခဲ့ပြီဆိုရင် request ပြုမတင်မယ်နဲ့ page ကို inner system ပြီးမှ page မှာဘယ်နေရာအမှားဖြစ်တဲ့အဲ့ဒီအမှားတွေကိုဖြတ်သွားခဲ့ပြီးဆိုမှဒါလည်းအဲ့ဒါမှာ request ပြုတင်ပြီးသွားရတယ်ဒါပေမဲ့ဒီ page ကဒီအမားနဲ့ပတ်သက်ပြီးမစစ်စစ်ပဲသူကိုယ်တိုင် request ပြုတင်ပြီးသွားလိုက်တယ်ဒီ page ကျွန်တော်အခုအားလုံးစစ်စစ်ပြီးဖြစ်လိုက်တဲ့အချိန်မှာဒီ page ကဒီမှာ your page in review ဆိုပြီးပြနေပါတယ်ဒီဥစ္စာမြင်မြင်စင်စင်ပြောက်တော့အောင်ဒီ page မှာပြန်ပြီး post ပဲတင်လို့ရအောင် Facebook တင်လို့ဘယ်လိုပြန် report တင်ပြီးသွားရမလဲအားလုံးကျွန်တော်ပြပြပေးမယ်အဲ့ဒီကဒီ page owner ဘယ်လိုအမားလုပ်လဲဆိုလို့ရှိရင်တော့ဒီ page မှာတင်ထားတဲ့ post content တွေကိုဒီ page owner ကိုယ်တိုင်အခြား group ပေါင်းများစွာမှာ tag ခါတလဲလဲ share လုပ်တဲ့အရင်အများ share လုပ်ပြီးသွားတယ်ပြီးလို့ရှိရင်အခြား page မှာတင်ထားတဲ့ content အခြား WhatsApp တစ်ခုမှာတင်ထားတဲ့ content ကိုလည်းဒီ page မှာလာပြီး share လုပ်တယ်ဒီ page မှာ whole in တော့တင်ထားတဲ့ content တွေကိုဒီ page မှာပြင်မှာ repeatedly ထပ်ခါတလဲလဲပြန်ပြီး share လုပ်ပြီးသွားတဲ့အတွက်ကြောင့်ဒီ page ကဒီနာမှာဆိုရင် has been unpublished ဖြစ်ပြီးသွားခဲ့တယ်နောက်တစ်ခုကဒီ page owner တင်တဲ့ video မှာနောက်ခံတခြင်းလေးတွေပါတယ်အဲ့ဒီနောက်ခံတခြင်းတစ်စင်းဒီ page မှာ cooperative မှာ page ကလုံးဝ unpublished ဖြစ်သွားခဲ့တဲ့အတွက်ကြောင့်အဲ့ဒီ error လေးနဲ့ပတ်သက်အားလုံးဖြစ်ပြီးသွားခဲ့ပြီဆိုမှလည်းအဲ့ဒါမှ request ပြုတင်ပြီးသွားရပါတယ်အဲ့ဒီကိစ္စနဲ့ပတ်သက်ပြီးအဲ့ဒီ error နဲ့ပတ်သက်ပြီးဒီ page မှာရှိတဲ့ဥစ္စာမှန်တယ်အားလုံးကျွန်တော်ဖြတ်လို့ပြီးတော့ခဲ့ page ကအားလုံးတက်ရှင်းတည့်ရသွားခဲ့တဲ့အတွက်ကြောင့်ကျွန်တော် request ပြုတင်မှာဒီဥစ္စာမျိုးပဲပြအောင်ဘယ်လို setup လုပ်ပြီးသွားရမလဲအားလုံး step by step လို့ကျွန်တော်ပြပြရှင်းပြပေးမယ်အင်းဆိုကျွန်တော်ဒီ page status ဆိုသွားမယ်အတွက်ကျွန်တော် page status တစ်ချက်သွားလိုက်ပါမယ်ပြီးလို့ရှိရင်ကျွန်တော် new page experience တစ်ချက်နေသွားမှာကျွန်တော် page status တစ်ချက်နေသွားမယ်ဆိုကျွန်တော်ဒီမှာဆို minus ပုံစံပြရမှာဒီအောက်မှာတစ်ချက်ကြည့်မယ်ဆိုရင် your page has been unpublished ဆိုပြီးပြထားတယ်ကျွန်တော် page မှာ community standard နဲ့ပတ်သက်ပြီး valid content နဲ့ပတ်သက်ပြီးတင်ထားတဲ့အတွက်ကျွန်တော်ဒီပုံစံဖြစ်တော့ခဲ့တယ်ဆိုပြီးသူကပြတာပေါ့နော်တကယ်လို့ကျွန်တော်ဒီနောက်ခံတခြင်းနဲ့ပြတယ်လုံးဝ strongly ပါညာရှိရဆို straight ပြပြလာတယ်တချို့နောက်ခံတခြင်းမှာမိမလေးဖွင့်ပြီးသွားတယ်ပြီးလို့ရှိရင်လည်းကျွန်တော်တို့ group ပေါင်းများစွာမှာ tag ကတလဲလဲ share လုပ်ပြီးသွားတဲ့ဆိုရင်ကြာလာလို့ရှိရင်ကျွန်တော် page က post တင်တဲ့အပိုင်းပါညာပြတော့ခဲ့မယ်ဒီပုံစံနဲ့အတိုင်းပြမှာကျွန်တော် page ကဘာမှလုပ်လို့မရဘူးဒီဥစ္စာကျွန်တော်ပြန် reactivate လုပ်တော့ဖြစ်ပါတယ်အဲ့တော့ကျွန်တော်ဒီဥစ္စာ screenshot ဆိုပြီးတွားရမယ်ခဏချင်းကျွန်တော်ဒီ Facebook team ကိုကျွန်တော် request ပြုတင်တဲ့အခါမှာလိုအပ်တဲ့အတွက်ကြောင့်ပေါ့နော်save လို့ပြီးတော့ခဲ့ပြီဆိုရင်ပြန်မှဒီသူ့ရဲ့ page profile ကျွန်တော်တစ်ချက်သွားမယ်ဒီမှာ post တစ်ချက်တင်ပြပေးမယ် post တင်လို့ရမရဆိုတော့အကြောင်းနဲ့ပတ်သက်ပြီးအားလုံး live လို့အနေဖြစ်သွားအောင်ပေါ့နော် hello hello ဆိုပြီးတင်မယ်ပြီး post တစ်ချက်နေပြီးသွားမယ် post တစ်ချက်နေတော့ကျွန်တော် post တင်လို့မရဘဲအောက်မှာဒီပုံစံ block ဖြစ်သွားခဲ့တဲ့ဘာနဲ့အကြောင်းနဲ့ပတ်သက်ပြီးပြတယ်ပြီးလို့ရှိရင်ကျွန်တော်ဒီများသောအားဖြင့် let us know တစ်ချက်နေပြီးသွားမှာဒီနေရာ request ပြုတင်ပြီးသွားတယ်ဒီနေရာ request ပြုသွားတင်လို့ရှိရင်အလကားတက်တက်ဖြစ်တဲ့အတွက်ကြောင့်ဒီနေရာကျွန်တော်မတင်မယ်နဲ့ကျွန်တော်ဒီ Facebook တင်မှာပေးထားနေရာကျွန်တော်တောက်လျှောက် request ပြုသွားတင်မှာဒီ user ပြန်ဆင်းအောင်ပြန်လုပ်တော့ပါမယ်အဲ့တော့ကျွန်တော်ဒီ user တစ်ချက်နေသွားပြီးဒီမှာဆို automatic ကျွန်တော် link ဖွင့်လိုက်ရှိတဲ့အတွက်ကြောင့်ဒီ link မှာကျွန်တော်တို့ affiliate မှာစာရေးပြီးထည့်တော့အဲ့တော့ကျွန်တော်ဒီမှာအစင်းလေးလောက်ထားစာရှိရတဲ့အတွက်ကြောင့်ဒီစာလေးပဲတစ်ချက် copy ပြီးထည့်မယ်ပြီးလို့ရှိရင်ကျွန်တော်အခုနကတော့ screenshot ဆွဲလိုက်တဲ့ screenshot တစ်ချက်ယူထည့်လိုက်ပါမယ်ပြီးရင်ကျွန်တော်ဒီဥစ္စာတစ်ချက်ချဲ့ပြီးမှဒီအပေါ်ဆုံးကတစ်ချက်နေပြီးမှကျွန်တော်ဥစ္စာ home page ကဖြစ်တဲ့အတွက် home page တော့တစ်ချက်ယူပြီးတော့မယ်တကယ်လို့ကျွန်တော် page တစ်မျိုးနဲ့ယူသွားလို့ရတယ်ဒါကျွန်တော် profile ပုံစံ page ဖြစ်တဲ့အတွက်ကျွန်တော် home page တစ်ချက်ယူသွားမယ်ကျွန်တော်ဒီ submit ဆိုပြီးမှ Facebook team ကို report တင်ပြီးသွားမယ်ဒါကြတော့ကျွန်တော်ပထမ step ဖြစ်ပါတယ်ဒုတိယ step အနေနဲ့ကျွန်တော်တစ်ချက်တော့ unpublish ဖြစ်တဲ့အတွက်ကျွန်တော်ဒီနာတစ်ချက်လာပြီးဆိုဒီမှာ Facebook page affect from ရှိတဲ့ဒီ user တစ်ချက်နေပြီးတော့မယ်ပြီးလို့ရှိရင်ကျွန်တော်လက်ရှိတုံးတဲ့ image တစ်ခုကျွန်တော်ရိုက်ထည့်လိုက်ပါမယ်ကျွန်တော်လက်ရှိတုံးတဲ့ image တစ်ချက်ထည့်မယ်ကျွန်တော် image တစ်ခုရိုက်ထည့်ပြီးဆိုရင်ကျွန်တော်ဒီအောက်မှာတစ်ချက်လာပြီးဆိုကျွန်တော်မှာ page shot တစ်ချက်ရွေးထည့်ပြီးကျွန်တော်မှာ request view တင်မှာစာသားတစ်ချက်ရေးပြီးထည့်တော့ရမယ်အဲ့တော့ကျွန်တော်ဒီမှာဒီစာသားလေးတစ်ချက် copy ပြီးတော့ရပါမယ်ကျွန်တော်ဒီမှာဆိုလို့ရှိရင်သူ့ရဲ့ Facebook page link ဘာနဲ့အားလုံးထည့်ထားတဲ့အတွက်ကျွန်တော်ဒီဆိုတစ်ချက် copy ပြီးမယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာတစ်ချက်ပြန် page load ထည့်ပြီးမှကျွန်တော်ဒီကနေ send ဆိုတာပို့လိုက်ပါမယ်ကျွန်တော်မခဏစောင့်မယ်ဒီမှာဆိုရင် from submit successfully ဆိုရင်ကျွန်တော်ပို့တာစလုံးအောင်မြင်သွားခဲ့ပြီဆိုကျွန်တော်ဒီ user တစ်ချက် okay နေပြီးတော့မယ်ဆိုတာဒီပုံစံဖြစ်သွားခဲ့မယ်တကယ်လို့ like chat ထိုင်လို့ချင်တယ်ဆိုကျွန်တော်ဒီကနေ like chat ထိုင်လို့ရတယ်ဒါပေမဲ့ Facebook team ဘက်ကလည်း AI ဘက်ကလည်းအလုပ်လုပ်တဲ့အတွက်ကြောင့်ကျွန်တော် Facebook team ကို like chat ထိုင်တဲ့အလကားတက်တက်ဖြစ်တယ်သူဒီဘယ်ပြဿနာကြောင့်ဘလို့ဘာညာဖြစ်လဲဆိုပြီးပြောတဲ့အတွက်ကြောင့်ပေါ့ကျွန်တော်ဒီ Facebook team အိမ်တော့ like chat ထိုင်တော့ဒီ step ကနေကျွန်တော် like နိုင်ပြီးတော့ကျွန်တော် page လုံးဝပြန်မှဒီ unpublish ကနေပြန် publish ဖြစ်ပြီးလာတာပေါ့နော်ဒီ setup ဒုတိယ step ပြီးတော့ခဲ့ပြီဆိုရင်နောက်ဆုံးတင်နေကျွန်တော်တစ်ချက်သွားပြီး request ပြုတင်ရပါမယ်ဒီနေ့တစ်ချက်လာပြီဆိုရင်သူရဲ့ page home တစ်ချက်သွားမှာ page URL တစ်ချက် copy ပြုမယ်ပြီးလို့ရှိရင်ကျွန်တော်တို့တစ်ချက်ပြန် page load ထည့်ပြီးမှ
အခုနောက်တော့စာသားတစ်ချက်ပြန် copy ကူးမယ်ဒီနေ့အချက်ပြန် page လုပ်ထည့်ပြီးမှကျွန်တော်ဒီအခုန page quality ပေါ့နော် page status အိမ်တော့ကျွန်တော် page quality ခေါ်တယ်အခုနောက်ပိုင်းမှာ update လိုက်ကြောင်းတော့ခဲ့တဲ့အတွက်ကြောင့်မို့ page status and publish status screenshot တစ်ချက်ယူထည့်ပြီးကျွန်တော်တစ်ချက် open လုပ်မယ်ကျွန်တော်ဒီမှာအားလုံးထည့်လို့ပြီးတော့ခဲ့ပြီးဆိုရင်ကျွန်တော်ဒီကအောက်ကနဲ့ send ဆိုနေပြီးပို့လိုက်ပါမယ်ကျွန်တော်ပို့လိုက်ပြီးဒီမှာ from spin successfully ဆိုကျွန်တော်ဒီစတစ်ချက် okay နေပြီးတော့လိုက်ပါမယ်ကျွန်တော်ဒီပုံစံပြသွားခဲ့ပြီဆိုအခုနောက်တိုင်းကျွန်တော် like ချက်ထန်လို့ရတယ်ဒါပေမဲ့ like ချက်ထန်တဲ့အလကားတက်တက်ဖြစ်တဲ့အတွက်ကြောင့်သူရဲ့ page home ကျွန်တော်တစ်ချက်သွားပြီးနည်းနည်းပါကျွန်တော်ရှင်းပြပေးမယ် page home ကိုတစ်ချက်လာပြီဆိုလို့ရှိရင်ဒီ page မှာကျွန်တော်လောလောဆယ်မှာတော့ဘာ post မှတင်လို့မရဘူးကျွန်တော်ဒီလိုမျိုး request ပြီးတင်လို့ပြီးတော့ခဲ့ပြီးတော့ဒီ page ကျွန်တော်တို့ဒီအချိန်တစ်ခုကြီးကျွန်တော်စောင့်ပေးရမှာအချိန်တစ်ခုဆိုတချို့ကြတော့ဒီ48နိုင်ပြည့်နေကျွန်တော် post တင်တဲ့အပိုင်းပိုင်းအားလုံးပွင့်လာကြတဲ့မျိုးရှိရတချို့ကြတော့တစ်ပတ်နှစ်ပတ်ကြာတဲ့အတွက်ကြောင့်အချိန်အနည်းငယ်စောင့်ပေးရမယ်အဓိကတော့ကျွန်တော်ဒီ page မှာရှိတဲ့အမှန်နဲ့ပတ်သက်အားလုံးကျွန်တော်ဖြတ်ပြီးတော့ခဲ့ပြီးဆိုမှအဲ့ဒါမှ request ပြီးတင်ရတယ်တချို့ကြတော့ရှိရကျွန်တော် page မှာလုံးဝနေနေမှာ end publish ဖြစ်တော့ခဲ့ပြီးဆိုရင်တခါတည်းစိတ်လောပြီးမှ request ပြီးတော့ပြီးတင်လိုက်တဲ့ချိန်မှာကျွန်တော် page က fail ဖြစ်ပြီးသွားခဲ့တဲ့အတွက်ကြောင့်နောက်တစ်ချိန်ပြန်တော့လို့ဆိုအရင်အခက်အခဲဖြစ်တယ်ဒီ page owner လည်းထိုနည်းတစ်ကောင်ပဲလောက်ထားတဲ့အတွက်ကြောင့်လည်းအခက်အခဲဖြစ်တော့ခဲ့တယ်တကယ်လို့ကျွန်တော်တို့ဒီ page and publish ဖြစ်စဉ်ကျွန်တော် service ပေးတယ်ဆိုကျွန်တော် page ကိုတိကျစစ်ဆေးပြီးမှ request ပြီးတင်ပြီးသွားလိုက်မယ်ဆိုဒီ page ကနိုင်ပိုင်းအတွေ့အကြုံ approve ဖြစ်ပြီးလာမယ်တကယ်လို့လူကြီးမင်းတို့ကိုယ်တိုင်မတိနားမလည်ပဲနဲ့ request ပြီးတင်ပြီးသွားမယ်ဆိုရင်ဒုတိယ step တွေနဲ့ပြန်ပြီးလုပ်သွားရမယ်နဲ့အခက်အခဲရှိတဲ့အတွက်ကြောင့်ဒီဥစ္စာတော့တခုသိထားဖို့လိုအပ်ပါတယ်ဒီဗီဒီယိုမှာဒီလောက်ပဲအားလုံးကျွန်တော်ကျေးဇူးတင်တယ်တကယ်လို့လူကြီးမင်းတို့ရဲ့ page ဖြစ်စေ account ဖြစ်စေအဲ့ဒါတခုကြုံတွေ့လာခဲ့ရင်တော့အပေါ်ဘယ်နံပါတ်တစ်ဆင့် contact လုပ်ပြီးမြင်မြင်နိုင်တယ်အားလုံးကျွန်တော်ကျေးဇူးတင်ပါတယ်